Hello, my name is Generator One Computer Hardware Network Training and Solution Center. I'm going to talk to you today. Computer-based online class. Transfer file lo mana so yo chano na bi yo pyo le na mi na okay a lo chano lo kuna pyo dai mae chano phone na computer na join lai mae no ai ma di chu le thu lai da na chano lo la bi po ni ma ga phone ma la bi po ni ma ga chat only la chat only so yin a tin ma la mi de bi yin transfer file lo mana transfer photo lo mana so chano transfer file ယူလိုက်မှာဟုတ်ပြီเนาะကျွန်တော်ဒီမှာ transfer file နှိပ်လိုက်မယ်ဟောဒီမှာတခါရွေးကွန်ပျူတာမှာတက်ပြီးတော့သွားပြီးတော့ Oppo A31 ဆိုပြီးတော့ကျွန်တော်က phone ကသွားပြီးတော့ပေါ့တယ်ဟုတ်ပြီเนาะโอเค transfer file ကိုယူပြရမယ်ပြီးရင်ကျွန်တော်တို့ phone လေးကိုချလာလိုက်ပါ Okay, a good general are Balotinizer in phone air data. You go, Kumdareo, Genoga, Gujina, Hotana, the phone air data. You general, Kumdareo, taking out, you know, general pay data. You tell me, so in Genoa, Kumdama, Genoa phone ega, the double nibona, double. Double nibo, now the double, general, tell me. ยิงลงกูแท้แม่เนี่ยมากูแท้จริงเนี่ยดีคอมพิวเตอร์มายิงลงโฟลเดอร์สร้างมาเลยส่วนไอ้เดสก์ท็อปมารายท์คลิกมายูโฟลเดอร์ป่ะเนาะอ่ะเป็นนามเบลไลท์โฟลเดต้าลงไปไล่เอาเป็นว่าดีเทลแท้มาดีเทลมาล้อเสร็จอึดจีขึ้นนะเออดีดับบงอ่ะเป็นเนี่ยมาสิเลยส่วนเนาะยิงลงตู้เนี่ยเราพอจี้อ่ะมั้ยส่วนแล้งงาออกจี้อ่ะมั้ย အဲ့ဒါကျွန်တော်တို့မှာမိုးထဲမှာဒီတေးပေါ့နော်တို့ခိုင်းရရင်တော့ဒီတေးလေးနှိပ်လိုက်နော်ဒီတေးဆိုအသေးစိတ် phone DCIN camera ထဲမှာโอเคကျွန်တော်ကြည့်အောင်ဒီမှာဖုန်းထဲကိုသွား story ထဲကိုသွားပြီးရင်နောက်သူပြောတယ် DCIN DCIN
CIN လို့သွား CIN နဲ့အပြင်ကျွန်တော်ဘယ်ထဲမှာလဲဆိုရင်ကင်မရာလေးကိုသွားကင်မရာတွေက IMG 202010ဒီနေရာမှာ set နေရာမှာတစ်ခါလေးရိုက်လိုက်မယ်အဲ့ဓာတ်ပုံဘာဓာတ်ပုံနေရာအများကြီးဆိုတော့ကျွန်တော်တို့ရှားတာခက်မယ်ဆိုရင်သူ့နေရာနံပါတ်တိုင်းရိုက်မယ် IMG 202010 IMG 202010 60ဒီလောက်လောက်ရရင်ရပြီเนาะဒီလောက်လောက်ထိရပြီပါပြီဆိုရင်ဒီအားလေးကိုနှိပ်လိုက်အော်ဒီမှာပုံနေပေါ်လိုက်เนาะပို့ပြီးတည်တာချင်းအဲဒီ1160 90 230 90 230မှာလည်းပေါ်တော့လည်းပေါ်နေเนาะဒီမှာ90 2တော့ဒီမှာပို့တည်တာချင်းအပြည့်စုံရလိုက်ပေါ့ကွာအော်ဒီမှာဓာတ်ပုံလေးတပုံပေါ်လာပြီဒါအခုလက်ရှိကျွန်တော်ဒါကွန်ပျူတာနေပြီးတော့လှမ်းပြီးတော့ဖုန်းနဲ့ data တွေကိုလှမ်းပြီးတော့ကြည့်နေတာပေါ့နော်အော်ဟုတ်တယ်ဒီပုံဆိုရင် copy အဲ့ပုံကိုကျွန်တော်ထည့်ခြင်းနေဆိုရင်အဲ့ပုံကို select မှန် select ဆိုတော့ click ပေးခံတယ် click တစ်ချက် left click တစ်ချက်ပေးပြီးရင် right click copy ဆိုပြီးတော့ဒါ minimize လေးလုပ်นี่ကျွန်တော်ဒီ phone data တွေကိုထည့်လိုက် right click အဲ့ဒီကြောင် right click paste ပေါ့ copy paste လောက်တာပေါ့เนาะအဲ့တော့ဒီအားလေးထည့်လိုက်เนาะဆိုတော့တင်ငန်းတာတွေတော့နည်းနည်းလေးဟိုကြော်ပြီးတင်သွားတယ်လို့တော့ယူဆရမယ်ဒါပေမဲ့ဟိုမခက်ပါဘူးเนาะ copy ကူတာနောက်တစ်ရင် phone နဲ့ဓာတ်ပုံကိုကျွန်တော်တို့ဘာလို့ပြောရလဲဆိုရင် wallet ကိုထည့်ပြီးပါ ਈ အဲ computer တွေကိုကျွန်တော်တို့ထည့်ပြီးပါ ਈ ဟုတ်ပြီเนาะနောက်တစ်ခုကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒီကတော့လေကိုလှုပ်ချင်တဲ့ဒီဟိုတခုကိုဆက်လက်မှတ်ပြီးတော့ထောက်ပြီးတော့ပြီးရင်လမ်းကြောင်းဆိုပြီးတော့ကြည့်လိုက်ဟုတ်ပြီနော်โอเคနောက်တစ်ခုကျွန်တော်တို့ဗီဒီယိုတွေကူအောင်နော်အဲဆိုရင်ဒီဗီဒီယိုကိုကျွန်တော်တို့ဖြည့်ထားလိုက်ဒီဗီဒီယိုလေးကူမယ်ပြီးရင်သူ့ရဲ့လမ်းကြောင်းကဒီတေးဖုန်းစတိုးတွေ business online collect တဲ့ဒီဗီဒီယိုကကြတော့အဲဆိုရင်ကျွန်တော်သွားအောင် this pc တဲ့ကိုသွားphone story တွေကိုသွားပြီး business online class เนาะ i4 တွေကိုသွားပြီးဒီထဲကသူ့နာမည်ကပါလဲ lesson 9 ਨੇ เนาะ mkb နဲ့ဆုံးတယ် lesson 9 ဩဒီမှာဟို right click copy ကူးလိုက်ဟုတ်တယ်เนาะမနေ့ဒီဖုန်းလေးကဒီမှာလေဟော lesson 9ဟုတ်ပြီเนาะ copy ကူးယူပါလိမ့်ဆိုရင်ခုနကdesktop ဘာဖုန်း data တွေကိုရောင်းရင် right click paste လုပ်လိုက်စုံနေဒီဆောင်းလိုက်အဲဆိုရင်ဖုန်းထဲကဗီဒီယိုကျွန်တော်တို့ဒီကွန်ပျူတာလေးကိုကျွန်တော်တို့ထည့်ပါအဓိကကတော့ကျွန်တော်ပြောချင်တာလေဒီ detail လေးကိုကြည့်တတ်ဖို့ပေါ့နော်ကျွန်တော်ဒီ detail လေးကိုကြည့်တတ်ဖို့ပေါ့အဲဓာတ်ပုံတစ်ပုံရဲ့ detail ဒီနေရာလေးကိုတိတိကျကျကြည့်တတ်ဖို့ပေါ့နော်ဥပမာဒီပုံလေးပေါ့နော်ဒီပုံလေးဆိုရင်ပမာရှိလဲဆိုရင်ဒါFacebook ကစေတာပုံလေးဆိုရင်ဒီ detail ကိုနှိပ်လိုက်။ဒါဆိုရင် Facebook ထဲမှာရှိတယ်เนาะ Facebook phone story တွေက DCIN Facebook ထဲမှာရှိတယ်။အဲ့မှာသွားပြီးတော့ copy ယူပြီးတော့ကူးလိုက်ဟုတ်ပြီเนาะဒီလိုမျိုးရှိတယ်ကျွန်တော်တို့။နောက်ကျွန်တော်တို့ဒီမှာโอเคအခုကျွန်တော်ဒီ Viber နေပြီးတော့ဓာတ်ပုံတစ်ပုံကျွန်တော်စီးပြမယ်เนาะ Viber လေးဖွင့်လိုက်ပြီးရင် note ဒီပုံလေးကိုကျွန်တော်ဖိထားလိုက်ပ
bien when I bought philomia being regularly say to gallery so we need like gallery you know like hobby no gallery just touch you know urban what do you mean then deep only up a machine level not good in our phone number in here sekali tong sok ko nei detail nei ah picture le ma shi de a so jino phone le ko bian twa me oh sorry computer le ko bian twa me computer le ga phone le ko twa no pi yin picture le ko twa phone story တွေက ဒီ ကောင်က တော့ line out တစ်ခု ဖြစ် သွား ပြီ เนาะ picture နဲ့ တော့ ပြီးရင် fiber လေး ကို တော့ အော် ပြီးရင် ဒီမှာ fiber လေး မှာ ဒီမှာ လေး ဒီမှာ ပုံ လေး တွေ့ ဖွင့်ကြည့်လိုက် ခုန ကျွန်တော် save ထားတဲ့ ပုံ လေး အဲ အဲ့လို copy ကူးလိုက် minimize လို့ ခုန ရ phone computer ဘော desktop ဘော folder လေးကို တော့ ထည့်လိုက် အဲ့ဆိုရင် ရောက် သွားပြီ ဟုတ် ပြီ เนาะ ဒါ တက် ပုံ လေး video တွေ ကူးတော့ အဲ့လို ပဲ ကျွန်တော်တို့ ဒီ စာရေး ဘာရေး ဆိုလဲ အဲ့လို ပဲ ဗော နော် ဥမာ ကျွန်တော် ကြည့် အောင် ကျွန်တော် email ပို့ထားတယ် ဗော ဗျာ email ပို့ထားတယ် ဒီမှာ ဗော email ပို့ထားတဲ့ တစ်ခု ရှိတယ် ဗော နော် ဒီ ဓာတ် ပုံ လေး ပို့ထား ဒါ ဓာတ် ပုံ လေး ကို ကျွန်တော် download ဆွဲလိုက် email တင်ငန်းနိုင်ငံအသေးသေးထပ်ပြီးတော့တင်ပြမယ်နော်အဲဓာတ်ပုံလေးစိတ်ပြီးသွားပြီဆိုရင်ကယ်လာရေးဆက်သွားကြည့်ပြည်တယ်ရောက်ပါ save လောက်အောင်ပါ save လို့ save to drive ကဒါ cloud ပေါ်မှာတင်တာ save လို့လေ ဟောပြင်ကျူးစေလာမစေလားကြည့်အောင်ဟောပြီးပါပြီဖိုတိုပြင်ဒီပုံလေးကဘယ်ထဲမှာလဲဂယ်လာရီထဲမှာဖြုတ်ပုံလားဟောဟုတ်တယ်ဒါအီးမေးလ်ရဲ့ဟာဟိုဖိုင်လေးကိုကျွန်တော်စေလိုက်တယ်နော်ပြင်ဒီဒေးကြည့်လိုက်ကျွန်တော်ဒါဒေါင်းလုဒ်လေးမှာရှိပါတယ်ဒီကောင်ကျွန်တော်နော်အဲဒေါင်းလုဒ်လေးမှာကျွန်တော်တော့ကြည့်အောင် this pc email story download oh download အများကြီးပဲအဲကျွန်တော်ရိုက်ရှာရအောင် img2020img-2020img-2020 112 112 แล้วย้ายไปแล้วชาได้มั้ยเนาะอ๋อโอเคဒီမှာပုံလေးရိုက်အဲ့လားလေးကိုကော်ပီကူးလိုက်အဲ့လက်ရှိဖုန်းထဲမှာရှိတဲ့ဟာကိုကော်ပီကူးပြီးတော့เนาะကျွန်တော်တို့ကွန်ပျူတာလေးကိုကောက်ထည့်လိုက်အဲကွန်ပျူတာလေးရောက်ပါပြီဟုတ်ပြီเนาะအဲ့တော့နောက်တစ်ခုအီးမေးလ်တွေဟာ အဲ့ဘောအော်ဘာလို့ဆောင်းနေလဲမေးတဲ့ကအေးစဖာမင်းတူနဲ့ဆက်လုပ်တယ်မေးရနေပြီတော့ကျွန်တော်တို့တခါကျရင်ဒီဝတ်ဖာဝတ်တွေအေးစဲတွေပို့ရပါတော့နော်အဲ့အဲ့ဒီဖိုင်တွေကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့
อ๋อดีมาเล่าเช่าเช่นเนี่ยแล้วตาจะบุกไฟเนี่ยอันมา PDF ไฟล์อ่ะพี่น้อง PDF ไฟล์อ่ะตัวนี้ดีดีไฟล์โอ้จะเอาอย่างนู้นบ้าเราไม่ตัวนี้พูนไหนไหมพูนมีเหรอดีเซลล์ตัวเดียวกันไหนดาวน์โหลดสูงนี่แหละอ่ะส่วนดีไฟล์ดาวน์โหลดเพื่อตัวอีกวะเนาะแล้วพี่อ่ะประมาณนู้ดีเจ้าละเลยไอ้นู้ดีเดียวตัวนี้แหละอันมายาวตัวไอ้นู้ดีเดียวมาดีพูนเนี่ยว่าเรายาวไว้อีเมลเรามาชี้นี่ได้ဖုန်းနဲ့မရောက်သေးဘူးဆိုရတဲ့ပေါ့เนาะ email လဲအခု download ဆိုရင်မှဖုန်းနဲ့ကိုရောက်အဲဖုန်းနဲ့နဲ့ကွန်ပျူတာလေးကိုပြန်ပို့ခြင်းเนาะကျွန်တော်တို့နံဒီ file လေးက download ဆွဲလိုက်တယ်သူ့ရဲ့နေရာလေးကိုကျွန်တော်ချက်ကြည့်အောင်ဆန်ဖိုင်နော် open ဝင် download ဆွဲပြပါ download ဆွဲပြဘယ်ထဲမှာရှိမလဲဆိုတော့download manager ထဲမှာရှိမလဲသူက download တွေမှာရှိတော့ဟုတ်တယ်သွားကြည့်အောင်နော် file manager ထဲက phone story ထဲက download တွေမှာဟုတ်တယ်ဒီမှာလေอ๋อดีมาดาวน์โหลดดีนามเลขมาตาเนาะ1ไฟล์ดาวน์โหลดตัดอยู่เนาะเจอโอเพ่นหุ่นเนี่ยชะล่ะเนาะအများဖြစ်တော့ကျွန်တော်ဒီဟိုဖိုင်တွေကဒေါင်းလုဒ်အောက်မှာပဲရှိရအောင်နော်ဒေါင်းလုဒ်အောက်မှာပဲရှိဒီဖိုင်တွေပေါ့ဒီဖိုင်တွေဖြစ်မယ်နော်အဲဒီဖိုင်တွေဖြစ်မယ်ကျွန်တော်တွားကြည့်အောင် and this pc phone store ကဒေါင်းလုဒ်ပြန်ကူလိုက်မယ်ဟုတ်တယ်နော်ခုနကဒီကျွန်တော်ဟိုဟာဒီဒီယာဒီယာဖုန်းနဲ့ဒီယာဒီယာဟုတ်တယ်နော်ဒါဖုန်းနဲ့ပြန်အောင်ဆိုတိုင်းဝင်းကြီးနဲ့ကုသရေးဦးဒီဌာနဟုတ်တယ်နော်အဲဒါဆိုရင်ကျွန်တော်တို့ဒါဖုန်းနဲ့ကနေပြီးတော့ Gmail ကိုကျွန်တော်တို့ပို့လိုက်တဲ့ဒီ Gmail ကနေပို့လိုက်တဲ့ PDF ဖိုင်တွေနော် Word ဖိုင်တွေလည်းအဲ့လိုမျိုးကျွန်တော်ဘာလို့လုပ်ရရလဲဆိုတော့တွားပြီးတော့ကျွန်တော်တို့ဖွင့်လို့ရတယ်ပေါ့နော်ဟုတ်ပြီနော်တွားပြီးတော့ဖုန်းနဲ့တစင်းကွန်ပျူတာလေးကိုကျွန်တော်တို့ပို့လို့ရတယ်โอเคနောက်အဲဒါကျွန်တော်ကဒီသင်ခန်းစာတွေကိုဘာလို့အစိုးရပြင်နေလဲဆိုရင်နောက်ဟိုဟာဟိုလောတဲ့3000အောင်လို့နောက်3000အောင်လို့နောက်မှကျွန်တော်တို့ဒီ quality ဘာတွေသင်မယ်ပြီးတော့မှကျွန်တော်အင်တာနက် email သုံးဖို့တုံးလေးကျွန်တော်ထပ်ပြီးတော့သင်ပေးမယ်ဟုတ်ပြီနော်โอเค
ဒါတော့ဖုန်းထဲဟာဒေတာတွေကိုကျွန်တော်တို့ကွန်ပျူတာတွေကိုကူးတာဖြစ်ပါတယ်။ဒါတူရဲဟာမှာ USB ကြိုးချိတ်ပြီးတော့ကူးတဲ့နေရောကျွန်တော်တို့ပြောတာဖြစ်ပါတယ်။ဟုတ်ပြီနော်။မရှင်းရင်ကျွန်တော်တို့မရှင်းရင်ကျွန်တော်လှမ်းပြီးတော့မေးနိုင်ပါတယ်။စာအုပ်ကြိုက်တဲ့ချိန်လှမ်းပြီးတော့ကျွန်တော်ဖုန်းနံပါတ်09055နဲ့09055နဲ့ကျွန်တော်ခေါ်နေရောကြိုက်တဲ့ချိန်ဖုန်းဆက်ပြီးတော့စာမေးနိုင